အားလုံးပဲမင်္ဂလာပါ HakVlogs နဲ့ပြန်လဲကြိုဆိုလိုက်ပါတယ်အာ HakVlogs နဲ့လည်းပြန်လဲကြိုဆိုလိုက်ပါတယ်ပေါ့ဆိုဒီဗီဒီယိုက HakVlogs HakVlogs နှစ်ဖလုံးတက်မှာမလို့ဆိုတော့လေဆိုတော့ဟိုကျွန်တော်ဒီလိုမျိုးအခုလိုမျိုး photo editing session အာဗီဒီယိုတွေလုပ်ချင်နေတာတော့ကြာပြီပေါ့နော်ဒါပေမဲ့အဲ့လိုအာပြင်းနေပါဘောနော်မလုပ်ဖြစ်တာပေါ့ချားလုပ်နေလည်းမအားဘူးဆိုတော့ကျွန်တော်ဒီဗီဒီယိုတွေရိုက်တာတိတ်ပြီးတော့အချိန်မပေးနိုင်လို့ပေါ့နော်ဆိုတော့အခုမြင်ရတဲ့အတိုင်းပဲဒါဓာတ်ပုံပြင် session ပေါ့နော်ဆိုတော့ဘာပုံတွေပြင်မလဲဆိုတော့ဟို random ပေါ့ဗျာ random ဆိုတာရှောက်ရထားတဲ့ပုံတွေလည်းဖြစ်နိုင်တယ်အတီးရထားတဲ့ပုံတွေလည်းဖြစ်နိုင်တယ်ရှူခင်းတွေလည်းဖြစ်နိုင်တယ်လူတွေလည်းဖြစ်နိုင်တယ်ကားတွေလည်းဖြစ်နိုင်တယ်အဆုံးဖြစ်နိုင်တယ်ပေါ့နော်အပြီးတော့ border တို့လည်းဒီဘာပုံတွေပြင်ပြစေချင်လဲဆိုတာရှိရဆိုလဲအောက်က comment box မှာရေးခဲ့ပြီးတော့ဝေဖန်လေးကန်လို့ဆွေးနွေးလို့ရတယ်ပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော်ကအခုပြင်ပြမဲ့ပုံကဟိုတနေ့ကကျွန်တော်ဆီယမ်မာလေးကိုလိုက်ပို့ရင်းနဲ့အပြန်လမ်းမှာတွေ့လာတဲ့ကောင်းကင်ကြီးပေါ့နော်ဆိုတော့ဒီတိန်ကြီးအလိုခေါင်းအုံးကြီးလိုမျိုးပဲပေါ့နော်ဒါပေမဲ့ဒီပုံကကျွန်တော်ကားမောင်းကြီးနဲ့ရိုက်ခဲ့တဲ့ပုံပေါ့ဒါပေမဲ့ကားမောင်းကြီးတော့လည်းဓာတ်ပုံမရိုက်နဲ့ပေါ့နော်ဟိုအကယ်လို့ကားတွေပါရှင်းနေလွတ်တယ်ဆိုရင်တော့ရိုက်ပေါ့မဟုတ်ဆိုရင်တော့မရိုက်ပါနဲ့အနေများပါတယ်ဆိုတော့ကျွန်တော်ကအနေရဲ့ဂျားတဲ့ကနေပြီးကျွန်တော်ရိုက်လာတဲ့ပုံဖြစ်ပါတယ်ဆိုတော့စတာပါဆိုတော့ဒီပုံမှာကျွန်တော်ဘာမြင်လဲပေါ့နော်ဒီပုံဘာလို့ကျွန်တော်ရိုက်လာအဓိကတော့ကျွန်တော်တိန်နေကြည့်ရတာကြိုက်တိန်မျိုးစုံကြည့်ရတာကြိုက်ဘာလို့ဆိုတော့နေ့တိုင်းတချို့အရာတွေကတူချင်းတူပေမဲ့တူချင်းရင်တူနိုင်ပေမဲ့မတူတဲ့အရာကတော့ကောင်းကင်ကြီးပဲဘာလို့ဆိုတော့အခုကြည့်မြင်ထားတဲ့ကောင်းကင်ကနောက်စက္ကန့်30မှာတခြားအမျိုးဖြစ်သွားတယ်ဗောနော်ဆိုတော့အဲ့ပြီးခဲ့တဲ့စက္ကန့်30ကကောင်းကင်ကိုပြန်ကြည့်ကျင်နေဆိုရင်တော့ဒါပြန်ရစ်ကြည့်လို့လည်းမရဘူးပြန်ကြည့်ကျင်နေဆိုရင်တော့ဗီဒီယိုရိုက်ထားသူမွှေဓာတ်ပုံရိုက်ထားအဲ့ဒါမှပဲကြည့်လို့ရမှာဗောနော်ဒါကတော့နေ့စဉ်ဘဝတဲမှာဒါလုံးဝမတူတဲ့တစ်ချိန်လုံးပြောင်းလဲနေတဲ့အရာကောင်းကင်ဗောနော်ဆိုတော့ကျွန်တော်ကောင်းကင်ကြည့်ရတာအရင်ကြိုက်ပါတယ်ဆိုတော့တိန်နေကြည့်ရတာအရင်ကြိုက်ပါတယ်အဲ့လိုတိန်ပြလဲကောင်းကင်ပြလဲကြိုက်တယ်ကောင်းကင်ခရမ်းအောင်လဲကြိုက်တယ်အခုစုံကြိုက်တယ်ဗောနော်အဲ့လိုမုံတိုင်းလာကနေလဲကြိုက်တယ်မုံတိုင်းပြီးလဲကြိုက်တယ်မိုးရွာပြီးလဲကြိုက်တယ်အစုံကြိုက်တယ်ဗောနော်ဆိုတော့အာဒါတော့ကျွန်တော်ကာမောင်းင်းနဲ့ဒါမိုးရွာပြီးတိန်ပြန်ပွင့်လာတဲ့အချိန်ရိုက်ထားတဲ့ပုံဗောနော်โอเคအဲ့ပုံမှာကျွန်တော်ဘာလေးမြင်လဲဗောကျွန်တော်ခုနပြောခဲ့ပါတယ်ကျွန်တော်တိန်ကို၄တောင်ကြီးတိန်ချစ်စရာကြီးမလို့ကျွန်တော်ဒီပုံရိုက်လာတာပါဒါပေမဲ့ဒီပုံမှာဓာတ်ကြိုးတွေဖြတ်နေပါတယ်ဓာတ်တိုင်နေရတော့သူ့အနေနဲ့သူတို့လှနေပါတယ်အဲ့တော့ဒီပုံကိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့ကျွန်တော်လုပ်ပြသွားမှာဖြစ်ပါတယ်အဲလုပ်ပြတဲ့ဥစ္စာကတော့အာနည်းနည်းရစ်ပြီးတော့ကျွန်တော်ပြပေးမယ်ပေါ့နော်တောက်လျှောက်ကြီးအဲ့လိုမျိုးအကြာကြီးကြည့်နေရမှာဆိုလို့ပေါ့နော်ဆိုတော့ဒီဓာတ်ပုံ editing session မှာတော့ဘယ်ပုံတွေကိုဘလို့ဘာတူးစင်နဲ့အသေးစိတ်လုပ်တယ်ဆိုတာထက်ဒါ Photoshop သုံးနေကြသူတွေဓာတ်ပုံပြင်ရတာကြိုက်တဲ့သူတွေကိုပဲပို့ပြီးရည်ရွယ်တယ်ပေါ့နော်သူတို့ကဒီ yarn တူးစီတီးပြီးသားအတက်ပြီးသားဆိုတော့ဒါပြင်းနေကြည့်လို့ကြည့်စရာတခုရှိအောင်ကျွန်တော်ဒီဓာတ်ပုံပြင် session လေးကိုဖန်တီးတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်လုပ်ပါပြီအဲ့တော့ကျွန်တော်အရင်ဆုံးကြည့်လို့မရတဲ့ဓာတ်ကြိုးနှစ်ချောင်းအရင်ဖျောက်လိုက်မှဖြစ်ပါတယ်ဆိုတော့ဖျောက်တာလည်း generative fade နဲ့ပဲကျွန်တော်ဖျောက်မှာပါဆိုတော့ဓာတ်ပုံတွေနောက်ပိုင်းတော်တော်များများ generative fade နဲ့လုပ်ဖြစ်ပါတယ်ဘာလို့ဆို generative fade ကအရင်ရိုးအဆင်ပြေတယ်ပေါ့နော်ကျွန်တော်တို့ဓာတ်ပုံပြင်တာရောပစ္စည်းဖျောက်တာရောပစ္စည်းထည့်တာရောဘာရောညာရောအကုန်လုံးအတွက်အရန်ကောင်းတဲ့ tools တခုပေါ့နော်။လက်ခွန်းတကြိုးဖျောက်ပြီးတကြိုးထားခဲ့။အဲ့တော့ထပ်ဖျောက်မယ်ပေါ့ကွာ။ဟုတ်ပြီလား။ခုန prompt နဲ့မှာတခုကြံခဲ့တယ်။ generated prompt နဲ့မှာ remove ပြန်မှာ။ဖျက်ဖျောက် removeremove လို့ရင်တော့ဒါဘာလောက်ခိုင်းလဲဆိုတော့ तू တည်ပြီဗောနော်တည်တဲ့အချိန်မှာ तू တော့ तू လောက်သွားလိမ့်မယ်ဗောချိန်ရတော့နည်းပေးရတယ်ဗျအဲ့လို generative fade ကတော့တမိသက်သက်ပဲအချိန်ဆွဲထားရလားတော့မသိဘူးဗောနော်ဒါပေမဲ့အဲ့လိုမိုက်ပါတယ်ဆိုတော့တစ်ပင်လည်းကျွန်တော်ကြည့်လို့မရအောင်ဗျာFluffy
cloud bay. Shao yai, shao bian. How did the beam machine de loop him? Ah, dea. So the option lady Julia, one of pair and Nisa's own, Dalia Live, Danisa's own, Dakon. Obi, a regional depot, Balomales or general, the Julia Piau be the Billy Piau be so regional. Ratio libiome, 2-3 ratio libo. 2-3 ratio, the loop pilame. The love composition and a charge in the bien. เนเน่ลีเล่เต้จินดีบ่เนาะสออย่าๆได๋กูจนเราอ่ะฎะป่องเปลี่ยนเนเน่เอลออนุปัญญาอเมียนลีปัจจีเมียนลีเนี่ยตัวอาร์ติสติกဖြစ်တဲ့အမြင်လေးနဲ့မြင်ကြည့်မယ်ဆိုရင်ကျွန်တော်တို့อ่ะဎะป่องလေးတွေပြင်တာပို့ပြီးတော့အဆင်ပြေတယ်ဗောနော်တင်မလားဒီပုံတော့ပြင်ကိုပြင်ရမယ်ဆိုတဲ့အတွင်းနဲ့ပဲတာဝန်ရပြင်မယ်ဆိုရင်တော့ ပေါ်ကောင်းကြမှာကောင်းမယ်ဗောနော်ဆိုတော့အဲလိုစိတ်ပါပြီးတော့ပြင်တော့ပေါ်ကောင်းတော့အဲ့တော့ဒီမှာဂျန်နရက်တစ်ဘာပရော့မမရိုက်ဘူးတက်ထည့်လိုက်မယ်ဗောနော်ဆိုတော့ဘောရာတို့အဲ့လိုမျိုးတိန်နေပါတယ်ကြည်ရတာရရတာအဲ့လို ใจลาบ่เนาะดาลีก้าวเนี่ยดาใบแม้บาผิดว่าเลยสรุปดีดัดต่ายเนเนเลตายปัดตัวเลยบ่เนาะเออไอ้ตายปัดเดดัดต่ายโหดีมาดาดิโหเนเนเลเปลี่ยนผิดเลยบ่เนาะ fix เอาเลยบ่ Okay, very nice. Being Dima, you know, era the cool day or not, era ballets or rock. Made a line, era object eraser net, pop like they were not. So, G Meso, yeah, Papia Dobby laser, or General Dapon, yeah, Diane, Dilupia Dobby, you know. So, G Lee Chapia, me, General Boa, Diane, Dilupia Dobby. So, don't mind me, yeah. ดาวบาเบ้ลุบโจเจนเราเลยဆိုကျွန်တော်တို့ไลท์ติ้งกระซ้าဘူးပဲเจนเราไลท์ติ้งကိုกระซ้าတယ်ဆိုတော့ไลท์ติ้งကိုအဂျတ်လုပ်တယ်လို့ပြောတာဗောနော်လူမျိုးกระซ้าတာတော့မဟုတ်ဆိုတော့ကျွန်တော်အဲ့တော့โทบีแคมเมอราโรได้ဝင်လိုက်မယ်ဗောနော်အာနီယောဘာလုပ်ပဲလုပ်လို့เซฟလုပ်ဖို့လိုတယ်โอเคโทบีแคมเมอราโรแคมเมอราโรได้ဝင်ပြီးသွားရင်ဒီပုံကိုကျွန်တော်တို့อ่ะ โกไรน์เฉยมะล่ะဆိုတဲ့အချိန်မှာโกไรน์เฉยအချိန်ကုန်တာဖြစ်တဲ့အတွက်ပရီเซตကိုတစ်ခုရွေးလိုက်ပြီးတော့မှာโกไรน์ပြန်ချိန်မယ်ဗောနော်ဆိုတော့ဟုတ်ပြီအဲ့မှာကျွန်တော်တို့ကဒီတေးထဲမှာရှာပနင်းနေရှော့ပြီးရင်အက်ဖက်ထဲမှာဂရေးနေဖဲကျွန်တော်ဘလူးဂျင်းဂရေးဒီပုံနည်းနည်းလေးအဲ့လိုဂျပန်ဆန်ဆန်လေးလိုချင်တာဆိုတော့ကျွန်တော်က blue ตัวมั้ยเนาะคัลเลอร์มิกเซอร์เนี่ยมาลูมิเนสบลูนี่ช็อตไลท์เป็นแซชูเรชั่นของเนเน่นี้ตินไลท์เป็นดิอผู่นี้ดิบ่เนาะผู่นี้ดิอะกูตะคู่บากาวแล้วสอจนเราเนี่ยไลท์รูมมาดิโลမျိုးดิบักก็ดาลิปาละปารามาเตปารามาทริกคัฟทาร์เก็ตเดอะแอดจัสต์เมนท์ทูสอเรหาลิปาละอะบาแล้วสอจนเราไอ้คลุ่นึ่บไปว่าเองจนเราจ่ายเตเนี่ยมาท่อ เป็นญาลิฉิ่งไล่อยู่เนี่ยปုံลีတွေอ่ะจั่วตัดลาได้ยาตาลิโอช้ามาပဲဖြစ်ပါတယ်อืมအဲ့မှာမှာไฮไลท์ကိုเนเน่လေးဒီမှာထပ်တင်ပြီးဒါလေးเนเน่လောက်ဒါဆိုရင်ပြားတက်လာ3-4ချက်ဟိုပုတ်ဒီပုတ်လေးပုတ်လိုက်တာเนี่ยဒါမျိုးလေးထွက်လာပြီ เนาะไอ้มามาเราอัฟเฟคแท้ตั้วပြီးတော့ကျွန်တော်တို့อ่ะดีเฮสเนเน่လေးလှုပ်လိုက်จั่วแตะนี่ကြည့်လိုက်
clarity ไอ้คลาริตี้เนี่ยตัดชาดิโลမျိုးရှောက်ရိုက်ထားတဲ့ပုံတွေမှာတုံးလို့ကောင်းတယ်ဘောနော်လူတွေမှာတုံးလို့မကောင်းဘူးဘာလို့ဆိုလူတွေမှာတုံးရင်လူတွေအဲ့လိုရုပ်စုကြမ်းကြမ်းရင်းထော်အဲ့လိုဖြစ်ကုန်တာဘောနော်ဆိုတော့ဒီမှာကာလာမစ်ဆာထဲမှာကျွန်တော်ဆက်ကြည့်ရှင်ဘလူးနဲ့ရှော့ချလိုက်မှာဒါအများနဲ့အဓိကတော့ ကာလာချိန်နေဆိုတာကရှောက်ကလေးလိုက်အဓိကတော့ကာလာချိန်နေဆိုတာကရှောက်ကလေးပို့လဲလို့တော့မဟုတ်ဘူးပေါ့နော်အဲ့လိုကိုဘလို့မြင်ပြီးတော့ဒါကိုဘလို့လိုချင်လဲဆိုတဲ့ပုံစံမျိုးဖန်တီးရမှာပေါ့နော်ဆိုတော့ကျွန်တော်အခုဆိုရင်ကျွန်တော်လိုချင်တဲ့တိမ်ကြွကြွလေးကပြန်တက်လာရပြီဖြစ်ပါတယ် နေပေါ်ကျွန်တော်ဒီပုံကရော့ပင်းပေါ့နော်ကရော့ပင်းကတိတ်မကြိုက်ဘူးတော့2:3ကမကောင်းဘူးဆိုတော့3:4ကောင်းမလားပေါ့နော်တစ်ချက်စမ်းကြည့်မယ်ပေါ့3:4ကတော့ပိုကောင်းနေဆိုတော့ဒီလိုလေးပေါ့နော်ဆိုတော့ဒီလိုပုံလေးဖြစ်သွားပြီဖြစ်သွားပြီဆိုတော့အချိန်မှာကျွန်တော်ဒီပုံလေးကိုနည်းနည်း glow 50% ใช้ได้ปုံตรงพวกเราก็เอาดรามาติกจีဖြစ်တော့ကျွန်တော်လုပ်လို့ရတယ်ဗောနော်ဆိုတော့ကျွန်တော်တို့ကဓာတ်ပုံတပုံကိုเนาะမုနှစ်မျိုးလောက်လိုက်လို့ရတယ်ဗောနော်ဆိုတော့ original ကတော့ဒီကနေစတယ်ဒီကစတဲ့ပုံကိုကျွန်တော်တို့ကဒီလိုမျိုးလုပ်လို့ရတယ်ပြီးရင်ကျွန်တော်တို့ကဒီလိုမျိုးညဘက်မုလုပ်လို့ရတယ်ဗောနော်ဆိုတော့အဲ့ဒီဥစ္စာမှာပို့ပြီးတော့ dramatic ဖြစ်အောင်ကျွန်တော်တို့လုပ်လို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်ဗောနော်ဆိုတော့ဒီလိုမျိုး နည်းနည်းလေးပို့ပြီး moody ဖြစ်သွားအောင်လို့ကျွန်တော်ကထပ်လုပ်လို့ရတယ်ပေါ့နော် green လေးထည့်မယ်ပြီးရင် highlight တွေကိုနည်းနည်းပြန်ပြီးတော့တင်မယ်ပေါ့နော်ဆိုတော့ curve တွေကိုသွားဒီမှာသွားဒီမှာကျွန်တော်က radial gradient နဲ့ဒီနားကလွယ်ပြီးတော့ကျန်တဲ့နေရာကိုနည်းနည်းလေးမှောင်ကြည့်မယ်ပေါ့နော် มองไปดีนาวก็ลิ้นไปเลยป่ะเนาะจนเราดิโลไอ้โลมาสกิ้งเลดี้โหชุ่ยดีชุ่ยโหแท้ดีแท้เราเลุ่ยเองกูเราก็ฎับปုံเนี่ยตลอดอยู่มุกกูกะซ้าเลยได้ป่ะเนาะเดี๋ยวมาจิบาดาส่วน before ดาတော့ edit 1 ดาတော့ edit 2 ဖြစ်ပါတယ်ဆိုတော့ကျွန်တော်ပုံမြင်ရအောင်လို့ 3 ပုံလုံးကိုကျွန်တော်လုပ်ကြည့်ပေးပါမယ်။ထားလိုက်ပါတော့။ဆိုတော့ 1 2 3 ဖြစ်ပါတယ်။ဆိုတော့လမ်းမှာကောင်းမောင်းကြီးနဲ့ဖုန်းနဲ့ရဲလာတဲ့ဓာတ်ပုံတပုံကိုကျွန်တော်တို့ကလုံးဝ moody ဖြစ်သွားအောင်လို့လုပ်ပလိုက်လို့ရတယ်ဆိုတဲ့ဟာလေးကိုကျွန်တော်ပြပေးတာပဲဖြစ်ပါတယ်။ဆိုတော့ဒါ teacher detail မလုပ်လို့ပေါ့နော် detail လောက်တယ်ဆိုရင်ကျွန်တော်တို့ကဒီတက်ပိုကောင်းတဲ့ result တွေလည်းကျွန်တော်တို့ရနိုင်တယ်ပေါ့နော်ဆိုတော့ဒီ day ဆိုတာဥပမာကျွန်တော်တို့ highlight တွေထပ်ကစားတာတို့ဒီဓာတ်တိုင်မှာ lighting ထိတဲ့ lighting ကြားတဲ့ဟာလေးတွေပြန်လောက်တာတို့အဲအဲ့လိုမျိုးအဲ့ဒါတွေဆိုရင်တော့ကျွန်တော်တို့ရဲ့ပုံကတော့ပို့ပြီးတော့ကြည့်လို့ကောင်းမှာဖြစ်ပါတယ်ဆိုတော့လောလောဆယ်ဒီ session လေးကတော့ဒီလောက်ပါပဲဆိုတော့အရှင်းမပြောခဲ့လို့ပဲဘာပုံလေးတွေပြင်ပြစေခြင်းလဲရှိတယ်ဆိုရင်
comment လေးတွေ ရေး ခဲ့ ပေ ပါ ကျွန်တော် ချိန် ရရင် ကျွန်တော် ဒါမျိုး လေး တွေ လုပ် ပြီးတော့ ထပ် တင် ပေ ပါမယ် အဲ့တော့ အဲ့လောက်ပါပဲ bye bye